Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခု Sunday နေ့နေ့လယ်ပိုင်းအတွက်သတင်းလေးတွေကိုကျွန်တော်ကတင်ပြပေးချင်ပါတယ်เนาะအရှိပိုင်းမှာတော့သတင်းတွေအများကြီးကိုကျွန်တော်ကပြသွားမယ်နောက်မှာတော့သတင်းဗီဒီယိုလေးတွေကျွန်တော်တင်ပြပေးမှာဖြစ်ပါတယ်เนาะဟုတ်ကဲ့အရင်ဆုံးကျွန်တော်သတင်းပုံနဲ့ဆက်လိုက်အောင်เนาะဗာသတင်းလဲဆိုတော့စစ်ကောင်စီနဲ့ရဲဆောင်ရဲ40ဘင်္ဂလားဒေ့ရှ်ထွက်ပြေးဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့ဒါတော်တော်လေးဟောက်နေတာဖြစ်ပါတယ်နေရာဆောင်ရဲ40ဘင်္ဂလားဒေ့ရှ်ကိုပြေးသွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့မှာသူတို့လက်နက်တွေထိမ့်သိမ်းပြီးတော့ဗောနောလက်နက်တွေကိုသူတို့သိမ်းပြီးမှရဲတွေကိုလည်းထိမ့်သိမ်းထားဆိုတွေ့ရတယ်ဗောနောကဲဒါကတော့ထွက်ပြေးသွားတဲ့ဖွဲ့တွေဖြစ်ပါတယ်เนาะနေရာဆောင်ရဲတွေဖြစ်ပါတယ်ကဲနောက်ထပ်သတင်းတစ်ပုဒ်လေးကတော့ဗာလဲဆိုတော့ဒါကတော့ AA ပဲဖြစ်ပါတယ်เนาะဘူးတီတောင်ခြေဆိုင်စစ်စင်ရေးဌာနချုပ်နေတက်ရင်နစ်ကို AA ကသိမ်းပိုက်ဗောနောအဲ့တော့ AA ကတော့လက်ဆန်းတော်တော်ထက်နေတာဗောနောဒီမှာမေယူမြင့်နဲ့စိုင်းတင်ချောင်းကြတဲ့တီရှိတီအမတ်ဆန်ကစစ်စင်ကိုကွဲမှုဌာနချုပ်စကခကိုမေလာနေရက်နေ့တိမ့်ပိုက်ပြီးထိုဌာနချုပ်လက်အောက်ခံချင်းမြတ်တရင်ခမရ996ကို AP24တွင်တိမ့်ပိုက်ကခမရ991ကိုမေလာ3ရက်နေ့တွင်တိမ့်ပိုက်သည်ဖော်ပြထားသည်တဲ့အဲ့မှာချင်းလင်းတရင်နေ့3ခုတော့မှဌာနချုပ်တွေရောပေါ့နော်3ခုတော့မှတိမ့်ပိုက်ထားတွေ့ရတယ်နော် AA ကတော့တော်တော်လေးကိုအစွမ်းထက်နေတာဖြစ်ပါတယ်နော်ခြေတန်လုံးလုံးနဲ့တိမ့်နေတာတွေ့ရတယ်နော်မတို့တိမ့်ထားတဲ့ဟာတွေပေါ့နော်ဒီမှာစင်စရိုက်နဲ့ပြထားပါတယ်ဟုတ်ပြီနောက်ထပ်ကျွန်တော်သတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်ဒေါနာ TV ကပြင်ထားတယ်ပေါ့နော်ဒီသတင်းလေးတစ်ပုဒ်ကိုကျွန်တော်နားထောင်ကြည့်အောင်နော်โอเคကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကိုနားထောင်ကြည့်အောင်နော်မင်္ဂလာပါရှင်ရခိုင်တပ်တော် AA အနေနဲ့စစ်တွေနဲ့ကြောက်ခုစိတ်ကမ်းမျိုးတို့ကိုမကြခင်မှာတိမ့်ပိုက်ရရှိတော့မယ်လို့သုံးသပ်နေကြချိန်မှာစစ်တွေနဲ့ကြောက်ခုမျိုးတို့ကိုဝိုင်းထားပြီးဖြစ်တယ်လို့ရခိုင်တပ်တော် AA ရဲ့ပြောရေးဆိုခွင့်ရှိသူခိုင်သူခါကထုတ်ဖော်ပြောဆိုလိုက်ပါတယ်ဒီချိန်ထဲမှာပဲကြောက်ဖြူရေနဲ့စိတ်ကန်းနဲ့ကြောက်ဖြူအထူးစီးပွားရေးဆောင်စီမံကိန်းတို့ပေါ့စိုးရိမ်တန်တွေဝေဖန်တန်တွေထွက်ပေါ်လာခဲ့ပါတယ်။ဒါပေမဲ့ကြောက်ဖြူရေနဲ့စိတ်ကန်းအတွက်ပညာရှင်တွေတည်ရန်တရားတွေကိုတရုတ်နိုင်ငံကပေးပို့လိုက်ပါတယ်။တရုတ်နိုင်ငံကပညာရှင်300ကျော်နဲ့တည်ရန်တရားတွေစားတောက်ကုန်တွေပင်ဆောင်လာတဲ့အတွင်းမှာကြောက်ဖြူရေနဲ့စိတ်ကန်းတရှိရာမရေကျွန်းကိုအေဘီလာကုန်ပိုင်းကရောက်ရှိလာတယ်လို့သိရှိရပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့အချိန်မှာကြောက်ဖြူရေနဲ့စိတ်ကန်းနဲ့ကျောက်ဖြူအထူးစီးပွားရေးဆောင်ပြီးရှိရာမရေကျွန်းကိုတင်းမောတွေရောက်ရှိလာတာဟာတရုတ်နိုင်ငံအစိုးရနဲ့ရခိုင်တပ်တော် AA ကြားပူးပေါင်းဆောင်ရွက်မှုတွေရှိတာကြောင့်ဖြစ်မယ်လို့ယူဆနေကြပါတယ်ရှင်အဲ့တော့ကဲကျောက်ဖြူစိတ်ကန်းတော့ဘလောက်ရေးပါလဲပေါ့နော် AA ကတိုက်ခိုက်တင်းပိုက်ပြီးတော့တင်းပိုက်ဖို့ဝိုင်းထားတာမှဒီမားလာစစ်ကောင်စီကပေါ့နော်တရုတ်လုပ်သားတွေခေါ်ထားတယ်ပေါ့နော်ဘယ်လိုနိုင်ငံကြီးခင်းကျင်နေဖြစ်အောင်လဲဆိုတာမသိဘူးပေါ့နော်အဲ့ဒါပါလဲဆိုတော့ Swan Prabhan မြို့ရှိစစ်ကောင်စီ viewer Siskan ကြီးကို KIA ကအပိသက်တိုက်ခိုက်သိမ်းပိုက်တယ်ကဲတိုက်ခိုက်သိမ်းပိုက်တာနေမနေတော့ဒီနေ့မှာတော့ဒီမှာတော့အာမေလ9ရက်နနက်အစောပိုင်းတွင်နဲ့ Swan Prabhan မြို့ရှိစစ်ကောင်စီ viewer တိုက်ရင်စခန်းကို viewer တက်ကြီးနော်တိုက်ခိုက်သိမ်းပိုက်လိုက်ပြီးနှစ်လကြာတိုက်ခိုက်ပြီးနောက်ရင်းတို့တိုက်သိမ်းပိုက်ရရှိခြင်းဖြစ်ပါသည်နှစ်လလောက်တိုက်ခိုက်ရတယ်ပေါ့နော်မင်းညာတရားလုံးစစ်ကောင်စီတိုက်လေရင်လည်းပစ်ကူလာပြီးတဲ့ဂျာကနေ KIA ပွန်းတပ်ဖွဲ့တွေကတိမ့်ပိုက်လိုက်တာပါတဲ့။ကြမ်းရှိသေးတဲ့စစ်ခွေးတွေအကုန်ထွက်ပြေးကုန်ကြပြီတဲ့။အဲ့ဒီပြူကတိုင်ရင်စခန်းမှာအင်အား250လောက်ရှိတယ်။250ဆိုမနေဘူးနော်။ဆော့ပရာဘော်မြို့ကိုလည်းထိ ंछ ုပ်ထားပြီ။အခုတော့ White Mall စမားလန်းမှာတော့တိုက်ပွဲပြင်းထန်နေပါတယ်လို့ KIA ကရေးထားပါတယ်တဲ့။ကဲဒါကတော့ဒီတိုက်ပွဲမှာကြသွားတဲ့စစ်ကောင်စီရဲ့လူတွေဖြစ်ပါနော်။ဒီမှာစကန်တိမ့်ထားတဲ့ဟာတွေဖြစ်တယ်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြဝတီမြို့သူစစ်ကူသွားသည့်စစ်ကောင်စီတက်မှာတဲ့ခလာရ94တက်ရင်မို့ဒုဗိုလ်မူကြီးဗိုလ်မူတန့်ဇော်ဝင်းဒေါနာတောင်ပေါ်တွင်တည်ဆုံးသွားပါတယ်တဲ့အဲ့တော့အာဒီသူတို့ရဲ့ဒီစစ်ကြောင်းပေါ့နော်မြဝတီမြို့ကိုစစ်ကူပြီးတဲ့စစ်ကြောင်းကိုအားလုံးကဒီ KNU တပ်ဖွဲ့တွေပေါ့နော်တော်တော်များများတပ်ဖွဲ့တွေတိုက်ခိုက်ပြီးတော့ဖျက်တားနေတာအားလုံးလည်းသိကြပြီဖြစ်ပါတယ်နော်ကိုဇွဲတို့အဖွဲ့တွေလည်းပါပါတယ်နော်အဲ့ဒီမှာဒီမှာစစ်ကောင်စီဘက်ကတော်တော်လေးကြာနေတာတွေ့ရတယ်ပေါ့နော်ဒီမှာရေးထားတာဒေါနာတောင်ပေါ်မှာတဲ့နေ့စတိုက်ပွဲတွေဖြစ်ပါတယ်တဲ့တပ်ဖက်ကလည်းကြာဆုံးများတယ်မေလာနေ့ရက်နေ့တပ်ပွဲမှာတော့တဲ့ခလာရ94တည်ရင်မှုဒုဗိုလ်မှူးကြီးတန့်ဇော်ဝင်းကြာဆုံးပါတယ်တဲ့မေလာ၄ရက်နေ့မှာရတခတ်မှာပဲစစ်အခမ်းအနားတွေတကြိုပါတယ်ဟုတ်တပ်ဖက်ရင်းမြစ်ကပြောဆိုပါတယ်ဗောနော်အဲ့တော့တန့်ဇော်ဝင်းတော့မသိဘူးဗောနော်ဟိုနေ့ကကျွန်တော်ဗီဒီယိုတစ်ပုတ်တင်တယ်ဗောနော်ဒါကတော့ဘွေစေးဝါရဲ့ဗီဒီယိုဗောနော်ကျွန်တော်ခဏလေးအတူလေးပြန်ပြပြမယ်နော်ဒီမှာတော့တန့်ဇော်ဝင်းလားတန့်စင်ဝင်းလားမသိဘူးဗောနော်သူလည်း on ဟိုကြီးတန့်စင်ဝင်းဘိုးကြီးတန့်စင်ဝင်းကျန်ရလားခင်ဗျကျန်ရလားခင်ဗျဘာလို့လဲ3ပြည့်เนาะဘူကြီးတန့်စင်ဝင်းကဲဘူကြီးတို့အချိန်ပေးမယ်နည်းနည်းစဉ်းစားပေးပါเนาะကျွန်တော်တို့ပြည်သူလူထုရဲ့လွန်လည်ရေးဘက်တော်သားတွေနဲ့ပူးပေါင်းမလားဒါမှမဟုတ်ဘူးဆိုရင်စစ်အာဏာစီတစုအတွက်နဲ့အသက်ကိုပေးဆက်သွားမလားကဲเนาะဘွေစီဝါတို့ဖွဲ့တယ်ဗောနော်ဒီဘွေညီမျိုးစင်တို့ဖွဲ့တယ်ရတော့เนาะအားလုံးကလက်နဲ့ချောက်အရင်ပြောเนาะလက်နဲ့မချမှာပဲဒီလိုမျိုးဗောနော်စခန်းနေတိမ့်ပိုက်တာဖြစ်ပါတယ်เนาะအခုဒီတယောက်ကလည်းဗောနော်ဘွေတန့်စော်ဝင်းဆိုတဲ့တယောက်ကလည်းလက်နဲ့ချညံ့မခံလို့ဗောနော်စရင်တစ်ခုလုံးတိုက်ခတ်တိမ့်ပိုက်ခံရပြီးသူကကြာဆုံးသွားဆိုတော့တွေ့ရတယ်ဗောနော်
ဟုတ်ပြီနောက်ထပ် AIRWDI တိုင်းသတင်းဌာနရဲ့သတင်းပေါ့နော်သတင်းလေးကိုကျွန်တော်တင်ပြပေးချင်ပါတယ်အဲ့ဒါတော့ဘာလဲဆိုတော့ဒီမှာသတင်း3ခုပါတယ်ပေါ့နော်အသက်ပြည့်တဲ့အမျိုးသမီးတွေကိုထဲချုံမှာလောက်ရမယ်ဆိုတာစစ်မှုထမ်းရဲ့လိမ့်လဲခေါ်ယူမှုတဲ့နောက်ပြီးတော့တောင်စွန်စကန်တိမ့်ပိုက်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်26ဦးသေဆုံးတာတရရင်မှုနဲ့တပ်ဖွဲ့ဝင်13ဦးထွက်ပြေးဆိုတဲ့သတင်းရယ် ICJ မှာမြန်မာကိုတရားစွဲဆိုမှုအမြန်ဆုံးဆုံးဖြတ်ချက်ချရေးဘင်္ဂလားဒေ့ရှ်နဲ့ဂမ်ဘီယာပူးပေါင်းဆောင်ရွက်ဆိုတဲ့သတင်းတွေကိုကျွန်တော်တို့ဗီဒီယိုနဲ့သွားကြည့်လိုက်အောင်နော်နဲ့69ရက်ကွယ်မှာရှိတဲ့စစ်ကောင်စီတပ်အချို့ရေမှုယာယီမှုတွေကိုဦးဆောင်ပြီးတော့အသက်18နှစ်ပြည့်တဲ့အမျိုးသမီးတွေကိုအထက်ကျောင်းလုပ်ငန်းတွေမှာအလုပ်ရမယ်ဆိုပြီးစစ်မှုထမ်းရဲ့လိမ့်လည်ခေါ်ယူနေတယ်လို့တကုစစ်ကမ်းမြို့ကံများထံကသိရပါဗျ။အသက်18နှစ်ပြည့်တဲ့အမျိုးသမီးတွေကိုအထက်ကျောင်းကွန်မြူနတီတစ်ခုမှာအလုပ်ပေးမယ်ဆိုပြီးအသက်ချက်ဆက်ဖြစ်လိုက်လံကြညာပြီးတော့အထောက်အထားအနေနဲ့ပတ်ပုံတွေများကိုတောင်းယူနေတယ်လို့ဒေသခံတွေကဆိုပါတယ်။ရက်ခွက်ထဲမှာအသက်ချက်ဆက်နဲ့လိုက်အောင်နေကြတာပပုံလေးတစ်ခုကိုအထောက်အထားအနေနဲ့တောင်းတယ်။ရက်ခွက်ထက်ကအချို့မျိုးသမီးတွေကိုနှုံတယ်လို့ထင်နေကြတယ်။ဒါတွေကိုဥဆောင်လုပ်နေကြတာကရက်ခွက်ယာယီမှုတွေနဲ့အုပ်ချုပ်ရေးမှုအဖွဲ့ပါ။ဟုတ်နော်ယာယီမှုတို့ကညာခွန်နေကြတာလို့ဒကုံစစ်ကမ်းမြို့နယ်69ရက်ခွက်မှာရှိတဲ့အမျိုးသမီးတူကအေယာယီတိုင်းကိုပြောပါရယ်။အစိုးရအထက်ချုပ်ဤလုပ်ငန်းရဲ့လာစာမှာအနည်းဆုံးကြက်ငွေ3သိန်းခွဲကနေ4သိန်းအထိရရှိမယ်လို့အတန်ချက်ဆက်နဲ့လိုက်လံကြေညာနေတော့လဲ။စစ်မှုထမ်းရဲ့အတွက်သာလိမ့်လဲခုံနေကြခြင်းဖြစ်တယ်လို့60%လောက်လိုက်ပြီးတော့ကြောက်ကြတာကပြောပါတယ်အထက်ချုပ်လုပ်ငန်းမှာအလုပ်လုပ်ကြရန်အတွက်ခေါ်ယူနေကြသူများမှာဒဂုံစစ်ကမ်း69ရပ်ကွက်ရှိစစ်ကောင်စီကအုပ်ချုပ်ရေးမှူးသားအဖာနဲ့အခြားသောယာယီမှုများနဲ့ပူးပေါင်းကဆောင်ရွက်နေပြီးတိတ်တဆိတ်စစ်မှုထမ်းဆောင်ရန်ခေါ်ခံရသူများလည်းရှိနေတယ်လို့69ရပ်ကွက်မှာရှိတဲ့ဒေသခံကဆက်လက်ပြောဆိုထားပါတယ်ဒါအပြင်ပြီးခဲ့တဲ့စစ်မှုထမ်းအပတ်စဉ်ပထမတုံးမှာလည်းရန်ကုန်မြို့မှာရှိတဲ့စစ်တပ်ထောက်ခံပြီးယုံကြည်စိတ်ချရတဲ့ကြက်ခရီးပါတီလူငယ်များကိုစစ်မှုထမ်းစီရင်ကောက်ယူပြီးတော့ဒီနေ့ပြည်နယ်ကချင်ပြည်နယ်နဲ့ရခိုင်ဒေသတွေကိုပို့ဆောင်ရန်ခေါ်ဆောင်သွားတယ်လို့သိရပါဗျ။မြန်မာပြည်ဒေသအနှံပြားမှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးယာယီမှုများရဲ့တာသိမီများငွေကြေးပြည့်စုံတဲ့လူငယ်များကိုစစ်မှုထမ်းဆောင်ရန်ခြံလှန့်ထားပြီး၎င်းတို့နဲ့အစင်မပြေတဲ့သူများကိုသာစစ်မှုထမ်းဆောင်ရန်စီရင်များထဲမှာထည့်ပေးနေတယ်လို့စုံစမ်းသိရှိရပါဗျ။စစ်ကောင်စီရဲ့ပြစ်မှတ်ခံထားရတဲ့ဒေသအများအပြားပထမအတုံးမှာရှမ်းပြည်နယ်တောင်ပိုင်း၊ရာဝတီ၊ရန်ကုန်၊မန္တလေးတိုင်းနဲ့နေပြည်တော်တို့မှာလူဦးရေအများဆုံးစုဆောင်းခံထားရပြီးမန္တလေး၊စကိုင်း၊ရန်ကုန်၊ကချင်း၊မွန်၊ရခိုင်၊မကွေးနဲ့အေရဝတီတိုင်းကလူငယ်220ဦးထက်မနည်းကိုအတင်းအဓမ္မတပ်သားတွေအဖြစ်စုဆောင်းခံထားရတယ်လို့ပေါ်တာဆွဲခံရမှုတွေလည်းရှိနေတယ်လို့ BACS အစီရင်ခံစာမှာဖော်ပြထားပါတယ်ခင်ဗျာကင်းပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်ရှိစစ်ကောင်စီရဲ့ခလာရ184တရင်ခြေစားတောင်စုံစကန်ကိုတော်လည်းပူပေါင်းတပ်ဖွဲ့တွေကတလာနီပါကြာထိုးစစ်ဆင်တိုက်ခိုက်ခဲ့ရာမင်းကမေလာ3ရက်နေ့မှာစကန်ကိုပြီးသက်သိမ်းပိုင်နိုင်ခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတောင်စုံစကန်ကိုပြီးခဲ့တဲ့ဧပြီလ9ရက်နေ့ကစတင်ကဒရုန်းနဲ့စတင်တိုက်ခိုက်ခဲ့ပြီးနောက်စစ်လက်ရွေထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးတလာနီဝအကြံတိုက်ပွဲကာလတွင်စစ်ကောင်စီတပ်ဖွဲ့ဝင်26ဦးသေဆုံးခဲ့တယ်လို့သိရပါတယ်။စကန်းကိုပြီးသက်သိမ်းပိုင်နိုင်ခဲ့တဲ့မီလာ3ရက်နေ့မနက်ပိုင်းမှာတော့တရင်မှုတုပုံမူကြီးတန်းစင်ဝင်းပါဝင်တပ်ဖွဲ့ဝင်23ဦးမှာစကန်းစွန့်ခွာထွက်ပြေးသွားတယ်လို့သိရပါတယ်။ထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေကတော်ရဲမှာပဲရှိမယ်။ဘူဝမယ်ဆိုရင်အနန်းကွင်းပြူရတော့ရှိတယ်ဒါပေမဲ့ကြားနယ်မြေအလုံးကတော်လိုင်းပူအောင်အဖွဲ့ရေလုံခြုံရေးပြည့်ယူထားလို့အလွယ်တကူတော့လွမြောက်ဖို့မရှိဘူး။ကြားမှာစခန်းတက်တိုင်းတော်လိုင်းပူအောင်အဖွဲ့ရေဘက်ကကြာဆုံးထိလိုက်တန်ရန်ရတာတွေလည်းရှိတယ်။တနက်တွေ40လောက်သိမ်းဆီရမိပေမဲ့ပျက်စီးတာတွေများတယ်။အကောင့်နဲ့တဲ့လို့အထူးစစ်စင်တက်ဖွဲ့ SOF တာဝန်ရှိသူကိုအောင်ဆန်ရှားက ERR Time ကိုပြောပါတယ်။အစိုးရစခန်းမှာလက်နက်ကြီးလက်နက်ငယ်40ကျော်ကိုလည်းသိမ်းဆီရမိခဲ့တယ်လို့သိရပါတယ်။တိုက်ပွဲကာလအတွင်းစစ်ကောင်စီကနေကြောင်းတိုက်ခိုက်မှု36ကြိမ်ပြုလုပ်ခဲ့တာကြောင့်တောင်စုံနဲ့စင်ပြေးကျေးရွာတွေကဘာသာရေးဆောင်ဝန်တွေပါဝင်နေ50ကျော်ထိခိုက်ပျက်စီးခဲ့ပြီးဒေသခံချို့ထိခိုက်ဒဏ်ရာရခဲ့မှုရှိတယ်လို့သိရပါဗျ။ဒီပွဲကရာဇဝင်ကြွေးဆက်လိုက်တာပါပဲ။ပြီးတော့နေမြေအရာလဲအထူးကကြားတဲ့စစ်ကန်းတစ်ခုဖြစ်တဲ့ဒီစကန်းကိုတင်လိုက်နိုင်ခြင်းအပြင်ကြာရင်စိတ်ကြီးဖျားသုံးစုနဲ့တံပြူစည်းအမျိုးပေါ်စစ်စင်ရေးတွေအတွက်ဟန်တာတခုကိုဖြက်စည်းလိုက်နိုင်တယ်လို့ဆိုနိုင်တယ်။ဒါကြောင့်အရေးပါပြီးရှေ့လုပ်ပြီးအတွက်ခွင်းလန်းတာပြီးလို့ပဲသုံးသပ်လို့ရပါတယ်လို့ကိုအောင်ဆန်ရှားကဆိုပါတယ်။အဲ့ဒီစကန်ဟာပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီ1ရက်နေ့မှ9ရက်နေ့အထိစကန်သိမ်းနိုင်ရန်တိုက်ခိုက်ခဲ့ပေမယ့်ကောင်းလင်းဟေဘော်ရီထိခိုက်ကြဆုံးမှုများခဲ့တာကြောင့်စကန်သိမ်းနိုင်ငယ်မရှိပဲ
Kurjeng mah dah sekanting bayi nengir apa sih telu tiang aje. Sekanting takai muka, kini muda lumia item raw kianali. Atu sesi dapat SOF B29999 atu dapat layung pertanyaan komando sejauh. Federal Wings, Glove Wings, Drone Pupang Tepari, Pawengel and Lutia Bari. Saya Diayo ICJ Maruhinza Lumio Tung Tepchamune Patalo, Nyamanangango Dia Sui Su Yama. Amyasong Somya Chachana Yi ကမ်ဘီယာနိုင်ငံကပြောကြားလိုက်ပါတယ်ကမ်ဘီယာနိုင်ငံမှာကျင်းပတဲ့ဆန်ခါချိန်မှာအစ္စလာမ်ဘူပန်ဆောင်ရွက်အဖွဲ့အစည်း OIC ထိပ်သိမ်းဆွေးနွေးပွဲမတိုင်မီနိုင်ငံတိုင်းဝန်ကြီးတွေရဲ့ကြိုတင်ပြင်ဆင်ရေးအစည်းအဝေးမှာဘင်္ဂလားဒေ့ရှ်နိုင်ငံတိုင်းဝန်ကြီးဒေါက်တာဟန်ဆန်မမွတ်နဲ့ကမ်ဘီယာတရားရေးဝန်ကြီးနဲ့ရှင်းနေချုပ်အစ္စလာမ်ဘူရှိစွာခေါ်လွန်ခွင့်ပြုထ
Bangladesh Asuyago Jesu Tinshita Ijaluka Sobare Rinjalumyoton Tapiamu Gandre Pishin Pokambia Nangado, which Jacuni Taubane driving Ladish Asuyago Jesu Tinelu to Gasa Piobadi Rinja Jedre, Dashi Kendo Pishana Yedre, Rinjarigo Mikan Jami Yamapido Pianepo Samet Sisingo, Bangladesh Rinji Hasa Mamuka Piobare. Rinjalumyoton Tapiamuma, Leshipi Nantigo, Gambia Diayo Winziga Shempia Kepi, Nimanango Diasso Tamuga, Lumyoton Tapiamu Strago, Tatipia Naipo Yonzi Yellow Sobare. I see Jim Mamanango sweat, and Harry Lumyoton Tapiamu, Diaso Musalapulo Yama, Shemon Wimalanga Mupitanago, Leduga Shempia Kevadire. Amugo Diaso Musalapulo Naye, Drabbing Ladish Nanganga, Gambia Dulu at Don Ure Ukunine, a Taupe Tautari, Pampo, Pipo Drab, Hassan Mamoka Kati Pukevare. โอเคดาร์รอไอซีเจมาမြန်မာပြန်ပြီးတရားဆွဲထားတဲ့ဟာပေါ့เนาะအဲ့တော့သူတို့မသိသေးလို့ပါเนาะခုနပြောသလိုပဲဒီစစ်ကောင်စီတပ်ဖွဲ့နဲ့သူတို့ဒီဘင်္ဂလားဘင်္ဂလီလူမျိုးတွေကပြန်တဲ့သွားပြီပေါ့เนาะစစ်တောင်မှာထူထိုက်နေတာပဲเนาะသူတို့တောင်မှာဒီအေအိုပြန်ပြီးတော့စစ်ကောင်စီအစားစာနာတွေပြပြနေပေါ့เนาะအဲ့တော့မအမှန်ဆုံးတော့သူတို့ဒီအေအိုစာမလို့တော့ပါဘူးเนาะဟုတ်ကဲ့နေ့လည်းကင်သတင်